มิกลาบาชินอะคุยมองไปปะทาเลยอ่ะรอดีไซน์ติ4บาดาเลยยินบ้องปုံสันမျိုးเล่ชุบไปทาบาเลยตัวดีนาลีมาส่วนเลยยินอปอกลีเนี่ยดีไซน์ลีพอไปทาบาเลยရှင်ดีนาลีมาเลยตัวอตรนลีแท้ไปทาเลยยินบ้องปုံสันเล่ชุบไปทาล่ะบาโคเรียนนิวเซตตาซิกโกต้งไปทาบาเลยရှင်อะคุยปะทาเลยอ่ะจ้ะรออณีเยลีบาดีซินลีส่วนเลยตัวဒီမှာအပွင့်ပန်းပွင့်လေးတွေနဲ့အပွင့်ကျဲစင်လိုမျိုးလေးဒီဇိုင်းဖော်ပေးထားပါတယ်ရှင်ဒီအားလေးကလည်းရင်ဘုံပုံစံလေးပါရင်ဘုံလေးကိုမှဒီနားမှာရင်ပေါက်လေးနဲ့ဒီဇိုင်းဖော်ပေးထားတာပါရှင်အခုရင်ဘုံဝိပြထားတာလေးကတော့နက်ပြာရောင်လေးပါရှင်ဒါလေးကနက်ပြာလေးပုံမှာဒီအပေါ်မှာဆိုရင်စိမ့်ပြာလေးတွေရဲ့အပြာလေးတွေအဖြူလေးတွေနဲ့အပွင့်နှုတ်စင်လေးဒီဇိုင်းဖော်ပေးထားပါတယ်ရှင်ပြီးရင်ဘုံတို့ဒီလေဘင်းလုံးကုတ်လေးရဲ့ဒီနားလေးကအတွင်လေးရဲ့ဆိုရင်နက်ပြာရောင်လေးသုံးပေးထားပါတယ်ခွေမဝိပြထားလေးကကြတော့ခဲပြူရောင်လေးပါရှင်ဒါလေးဆိုရင်လည်းအယောင်ဆင်းဆင်းလေးပါသူကခဲပြူရောင်လေးကိုမှအဖြူလေးအနက်ရောင်လေးနဲ့ပန်းပွင့်ပုံလေးဒီဇိုင်းဖော်ပေးထားပါတယ်ရှင်အခုရမဝိထားလေးကကြတော့ဒီအောက်ခံအယောင်လေးဆိုရင်သူကဂျင်းရောင်လေးနဲ့တူတယ်ပြီးတော့ဒီပေါ်မှာစပေါ်လုံးလေးနဲ့ဒီဇိုင်းလေးဖော်ပေးထားပါတယ်ရှင်အခုရမဝိပြထားလေးကကြတော့ပန်းရောင်လေးရဲ့အဖြူရောင်လေးရဲ့ဟိုမှာအယောင်လေးဆက်ပေးထားပြီးတော့သူကရေးဆိုးစင်ဒီဇိုင်းလေးဖော်ပေးထားတာပါရှင်ခွေမဝိပြထားလေးကကြတော့နက်ပြာရောင်လေးပါရှင်။သူကနက်ပြာရောင်လေးပုံမှာဒီလိုမျိုးလိမ္မော်နီယောင်လိုမျိုးပွင့်လေးရင်နဲ့ဒီဇိုင်းဖော်ပေးထားပါတယ်။အခုရမဝိပြတော့ရင်ပုံဝက်ဆက်လေးတွေကဒီဇိုင်းတက်လေးပါရှင်။ဒါလေးဆိုရင်လည်းရွေးချယ်စရာအနေနဲ့89ယောက်လာပါတယ်ရှင်။အားလုံးကျေးဇူးများကြီးတင်ပါတယ်။